ထောင်ကိုဝါ62ခုနှစ်ကနေ2022ခုနှစ်ထောင်ချခဲ့မှုတဲ့နိုင်ငံရေးအကျဉ်းသားဟောင်းတွေတွေ့ဆုံပွဲခန္ဓာတစ်ခုကိုနှစ်ထောင်62ခုနှစ်ဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့မှာမယန်းကုန်းမြို့နယ်ရှစ်မိုင်မှာရှိတဲ့ပေါက်စည်တီကျောင်းတိုင်မှာကျင်းပပြုလုပ်ခဲ့ပါတယ်အဲ့တော့မြန်မာနိုင်ငံလူ့ခွင့်ကော်မရှင်မှာတောင်းရှိတဲ့လူချင်းများဘယ်လိုမှတော့မဟုတ်ဘူးနဲ့ချက်နိုင်6လောက
ဥဝင်တင်ဥဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှအဖွဲ့ဝင်တွေဝိုင်းရင်းနိုင်ငံရေးသမားကြီးတွေနိုင်ငံရေးကျင်းသားဟောင်းတွေနဲ့ Generation Wave အဖွဲ့ဝင်တွေဘာကသာများအဖွဲ့ချုပ်မှအဖွဲ့ဝင်တွေဆုံဆုံညီညီတက်ရောက်ခဲ့ကြပါတယ်။တရုတ်ရောက်တော့အသက်ပြေးပြီးတော့အဲ့ဒီလွတ်လိုက်တဲ့ဘုန်းကြီးမှဆွလို့လာတယ်။ကြောက်မှန်းနေလား။ဒီကတော့ရောက်တော့လွတ်လပ်ပြီးဆိုတော့မှမသိဘူးတော့။ຢာချီပြီးတော့ကျွန်တော်တက်ခံတယ်ဆိုတော့အင်တန်ဝမ်းနေချီဖို့ပေါ့။နိုင်ငံရေးကျင်းသားတွေကိုလှုပ်ပေးမယ်ဆိုတဲ့ဂတိကဝတ်စကားတွေကိုအခုတမရအစိုးရကချိုးဖြတ်ပစ်လိုက်တာပဲဖြစ်တယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှအိုဝင်းတင်ကမိန်ကွန်းစကားအတွင်းထည့်သွင်းပြောဆိုလိုက်ပါတယ်။လူရနိုင်ငံရေးကျင်းသားတွေကိုချိုးဖြတ်တော့ဘယ်ဆိုတော့ဖြစ်အောင်လို့ပြောခဲ့တယ်။ဒါလည်းမလာဘူးချက်ပြီးတော့ဒီကနေ့ဖြစ်တဲ့နိုင်ငံရေးအောက်တော်ဒီဘက်ပိုင်းတို့အလာဒီလူရတို့အင်ဒိုနီးရှားတို့ကြားရင်လည်းသူတို့ဒီတိုင်းပြောခဲ့တယ်ဘာကူလာသမားကလို့ဟုတ်လားလူတွေတန်းပြောတယ်အမေရိကန်တို့ကလည်းတန်းပြောတယ်အဲ့တော့ဒီစကားတွေဒီစကားတွေကလည်းကြားတော့ဘာလို့ဖြစ်လဲဆိုတော့အင်းသားတွေထုတ်ပြောမယ်သူလည်းထုတ်တော့ပါပါဆိုရဲစကားတွေကဂရိဘုရားစကားတွေကိုဖြစ်လာတယ်နောက်အမတ်တွေစကားတွေကိုဖြစ်လာတယ်နောက်တောင်းနေတဲ့စကားတွေကိုဖြစ်လာတယ်အဲ့ဒီစကားတွေအားလုံးကိုဟုတ်လားအခုဒီနေ့ချင်းချင်းအစိုးရရုပ်ရဲ့ပုံကနာဒုက္ခရဲ့ပုံကနာပါတယ်တော့အဲ့ဒီဒိဋ္ဌိဝတ္တရတောင်းတာတောင်းခံတဲ့ဇာတိအမခံတဲ့ဇာတိအားလုံးဖြစ်ဖြစ်ပြလိုက်တာလို့ကျွန်တော်အိပ်ပဲကောင်းရပါတယ်။ဒါပေမဲ့အလားတော်တော်နဲ့ဒီနိုင်ငံကြီးတွေကလုပ်မဲ့ပုံစံမရှိဘူး။ရောက်ရလုပ်မဲ့ဆိုလည်းအလားဒီထောင်မှထောင်ရဲ့ဒုံနာရအလားဒီမှာကိုရင်းနှီးကြလာတဲ့ဒီမှာအကျိုးပေးသွားတဲ့ဒီမှာကိုဘုမလုံးဘုဘဘုအလားဒီကိုနိုင်ငံကိုဘုရင်ကြီးလို့ဆိုရင်တော့မတော်တော့ဘူး။ဒီဘုံပေါ်တော့တနေ့တည်းကျလာတယ်ဒီမှာအားလုံးပါတော့လောက်တော့ဒီရောရာပြီးတော့ဒီလိုဒီလိုအကျိုးခံစားမှုဖြစ်နေမှာပုံမှုကြတာဒါအဲ့ကိုဒီထောင်ရဲ့ဘာကောင်းလဲတနေ့တည်းထုံးတာအခုပွဲကိုတက်ရောက်လာတဲ့နိုင်ငံရေးကျင်းသားဟောင်းတွေကဇန်နဝါရီလ2ရက်နေ့ကထုတ်ပြန်လိုက်တဲ့လူငင်းချမ်းသာခွင့်အပေါ်သူတို့ရဲ့သဘောထားအမြင်တွေကိုပြောကြားခဲ့ပါတယ်။လူငင်းချမ်းသာခွင့်လို့မမြင်ဘူးဗျ။ဒါအခုပြောရင်တော့ short ပေါ့တယ်ဆိုတာကြီးကနည်းနည်းကျွန်တော်တို့ထင်ထောင်ကျနေတယ်လို့ကျွန်တော်တကယ်ချင်းတွေတော့စိတ်တန်ရအောင်ဗျာ။လူငင်းသက်သာပြောရဆိုတော့ကတော့ကျန်တဲ့လူတွေတော့ကျွန်မတော့မသက်မသာဖြစ်တယ်။ဘာဖြစ်လဲကညာတော့ဒီလူငင်းသက်သာလို့ပြောလို့ပြလိုက်တဲ့ဒီရက်တွေပေါ့နော်စိတ်ထဲမှာထောင်ထဲမှာနေခဲ့လို့တော်တော်လေးကိုခံစားမှုမှန်သားလေဒါကလူငင်းချမ်းသာခွင့်လို့တော့ခေါ်လို့မရဘူးထင်ပါတယ်။လူငင်းချမ်းသာခွင့်ဆိုတဲ့ဥစ္စာကတော့တကယ်ဟုတ်လားဖြစ်ရှိသည်ဖြစ်စေမရှိသည်ဖြစ်စေဖန်ဆင်းရေးယူထားတဲ့ပုံကိုယ်တွေကိုလွတ်ပေးရမှာကအဲ့ဒါမှလူငင်းချမ်းသာခွင့်လို့ထင်တယ်အခုကနှိမ့်လျှော့ပေးတာပဲဒါလူငင်းချမ်းသာခွင့်လို့ပြောလို့မရဘူးအဲ့လိုဒီလူငင်းချမ်းသာခွင့်ဆိုတဲ့ဥစ္စာနိုင်ငံရေးကျင်းသားတွေကိုအဓိကထားပြီးလွှတ်ပေးမှသာဟာလာပြည်တွင်းမှာမျိုးသားစည်းလုံးညီညွတ်ရေးကိုတည်ဆောက်နိုင်မယ်လို့ဒီလိုယုံကြည်တယ်အဲ့တော့နိုင်ငံရေးကျင်းသားတွေရှိနေသမျှကာလပတ်လုံးနိုင်ငံရေးကျင်းသားနဲ့ပတ်သက်တဲ့ပတ်သက်ရပတ်သက်ကြောင်းတွေအားလုံးအဖွဲ့အစည်းအသီးအသီးဟာဘယ်လိုနည်းနဲ့မှအစိုးရနဲ့ကြည်ပြူနိုင်မှာမဟုတ်ဘူးအဲ့တော့ဒီလိုအစိုးရနဲ့မကြည်ပြူနိုင်ဘူးဆိုလို့ရှိရင်ငြင်းငြင်းဆိုတာလည်းရနိုင်တယ်မျိုးသားစည်းလုံးညီညွတ်ရေးဆိုတာလည်းဖြစ်လာမှာမဟုတ်ဘူးအဲ့တော့ဖြစ်တဲ့နာကဒီလူငယ်ချမ်းသာခွင့်ဆိုအခုလိုပါရှယ်မပေးဘဲနဲ့တကယ်ကိုစင်မနဲ့နော်တရားမျှတညီညွတ်တယ်နော်ဒန်းတူညီမျှရေးကိုဦးစားပေးတယ်ညီညာရေးမျိုးသားလူရာအပ်တယ်ဒီလိုညီညာရေးမျိုးသားဒီလိုလူငယ်ချမ်းသာခွင့်မျိုးသားတိဆောက်တင်တယ်လို့ဒီလိုပြောချင်တာမနက်၈နာရီခွဲကနေ10နာရီခွဲအထိကျင်းပခဲ့တဲ့အဲ့ဒီခမ်းနားကိုလူဦးရေ250ကျော်တက်ရောက်ခဲ့တာဖြစ်ပါတယ်ရှင်